nam nghe đi pyo tam ya so tam ya nhen khan lai ong no nhen na mue lou tam ya mo kai tam ya ngue si ma tin de nai ne ngue so ra tu ti ya pya khin le hey ma la ma la ngue mya do ti ya go nai ne a chin la a mong la ngue mi pyaung le nai ne a paung tin a du mya ngue si ma myet na chu le ngue so ra tu ti ya pya khin le ကျန်လဲတော့မသွားကျန်လဲတော့အော်ရေးလဲမရရအရှင်းရှင်းရတယ်ဗျခြေစုံမလဲလို့စောင့်နေရကျေးဇူးတင်တယ်ကိုပြောပြောနေတာเนาะပြန်ဖွားနေတက်လာကြကြဆိုဘဝတို့ညီလေးညီမလေးတို့စိတ်သက်ခွန်အားပေးတဲ့သင်းလေးလေးဆိုပြတယ်ပြီးတော့အာ appreciate လို့အရန်ကိုချီးကျူးစရာကောင်းပါတယ်ကျေးဇူးများတင်ပါတယ်ကျေးဇူးများပြပါသေးဒီချက်ရှိမှရှိနေတော့ဆရာသမားရှိတော့ဆုပါတယ်နဲ့ဒီချက်ကျေးဇူးပါโอเคပါကဲအဲ့တော့ကျွန်တော်တို့